Hello. ဆစ်တူရဲ့ဒီနေ့ကတော့မုတ်တီစားမှာဖြစ်ပါတယ်စံတော်မူမုတ်တီစားမှာဖြစ်ပါတယ်အမေနဲ့တူတူပေါ့နော်ဟိုတော့မစံတရှိဟနာမ်တက်ပတော့အောင်ကဲဒီကောက်ပေါခနာဟနာမ်နော်ကဲစံတော်မူမုတ်တီကိုလေဘလောက်ထိကောင်းလဲဆိုတော့စားပြီးရနေဆွေမျိုးပါမိတ်ဟဲလေမိုးပြင်းနေမုတ်တီနော်မအမေကဆွဲနေပြီဒီမှာရိုက်ပြပါဦးဒီမှာကသူ့ရဟင်းကြီးလေးရှိုးပါဦးကောင်းလိုက်တာကောင်းလိုက်တာချစ်တို့ရေကြည့်ပါအောင်ဟင်းရည်လေးရလေးအရန်ကောင်းတော့နော်ခေါ့ပြီနော်ကောင်းလိုက်တာမွေးရှင်ညပွဲနောက်ပြီးတော့ပါပါလေးဆိုတော့ဒီမှာဘဲဥပါတယ်နောက်တော့ဒီမှာအကြော်လည်းပါတယ်အရွက်တော့မရှိတော့ဘူးဒီနေ့အရွက်မရှိတော့ဒီမှာခြံမှာစိုက်ထားတဲ့ဟာလည်းမကြည့်နေတည်းဦးကစုံရွက်တယ်နောက်တော့ဒီမှာအဆက်ကြိုက်လို့မွေးချွတ်ညပွဲဟာမကတိုင်တယ်မွေးရှင်ပွဲကဲမကခဏကောင်းလိုက်တာချစ်တို့ရေအော်မွေးနေကြလို့ရှိရင်တော့ဆမ်မုတ်တီကျွေးမယ်နော်ရှင်မွေးရှင်ဟမမွေးနေဟမ်မွေးနေကြလို့ရှိရင်တော့ဆမ်တီထန်ထဲမှာဆမ်တို့ရဲ့မူမုတ်တီကိုအလှူလောက်မှာဖြစ်ပါတယ်လာစားကြပါဦးနော်အဲ့ခါကြလို့ရှိရင်တော့အဝေးရလူတွေဖြစ်အကုန်လာလို့ရပါရဲ့နော်အဲ့အဲ့ခါကြလို့ရှိရင် line ပေါ်မှာဖိတ်မယ်မဆမွေးနေနောက်ဒီစားပရှိဟမမ်ဂျက်ဂျက်မတော်ဘူးနော်เจนูลีก้าวไล่ตาดีโลเฉยမျိုးแชร์อ่ะอเมย์ตั๋วแหวไปท่าเลยဆိုပြီးတော့อเมย์ကိုလည်းမတွေ့ဘူးဆိုတော့ပြောကြလို့အဲ့ဒါလည်းအเมย์ကိုခေါ်လာပြီอเมย์อ่ะอเมย์อ่ะတော့တိတ်မလာဘူးအဖေကပို့လာတယ်ဟင်းရည်လေးကြည့်ဒီမှာဘသူတွေရှိလားဟာမုတ်တီစားလို့ရှိရင်တော့ဟင်းရည်နည်းနည်းပို့ပေးအဖက်ပို့ပေးဆိုသူတွေအကုန်လုံးပို့ရှေ့ဟနာမ်ပို့ရေကပတ်ညီอ่ะပွေးကဘေးတွေညပွေးကဘေးနောက်ညနော်တိုင်ချော့နိုင်ကလင်ကလိုင်းဥဟောဟောခါမကောင်းမကောင်းဟိခောက်ခွင့်နော်ခောက်ခွင့်နော်ကံပြာယူထက်နည်းနည်းကံပြာယူနည်းနည်းထက်ပြင်းဒီမှာဆိုးမလို့ဖြစ်အဆက်ပြောလို့ရှိရင်အကြော်လေးနည်းနည်းထည့်စမ်းကောင်းလိုက်တာဒီမှာအုတ်တလုံးကောင်းလိုက်တာအရင်တော့ခြံထဲမှာလေအရင်တော့ဟိုးចောင်းနေတဲ့အရွယ်တုန်းကဆိုလေခြံထဲမှာသမင်းစားရတာအရင်ကြော်တယ်ဘာဟိမမရှိဘာဟိမမလို့ခြံထဲမှာစားတာအခုကျတော့ခင်းနေနဲ့မှီလာတော့ခြံထဲမှာလဲဟိုဒီလိုမျိုးကျွေပကံနဲ့ပေါ့ရှင်အရင်တော့ဆိုဒီလိုကျွေပကံနဲ့စားမှာမဟုတ်ခြံထဲမှာขอเฮ้ยพี่ยินเนาะซะอเปนเนี่ยไซด์มั้ยอเปนเนี่ยซาวเนี่ยพี่ดิมามาติดงอ๋อพี่ดาวขอระลิงเซมแหละมือขนามเรามองลิงเซมแหละขนามกลายเนี่ยเลยระลิงเซมแต่ละเชียขนามก่อนอย่าเราได้มองกอกเลยขนามมียี่ยี่สิบมงศาอืมอืมน้องไม่ใหญ่อืมน้องไม่ใหญ่
Cái mồn asa. Mồn asa. Cái hào sa. Đây dương đi a hot. Dạ mà rọt cỏ anh ta asa mà nó làm đó cái mồn cỏ. Dạ ờ ba lên. Bạn cao mà xuôi đó. Bạn cao mà đi đây lưu đi xuôi đó sao lo yạ bị đi. Cái lo thai hồ bạn cao mà mà hậu cứ xuôi đó. Nam chỉ đi quá. Khó. Cảm ơn rồi. Mùa nít lưu chạy lưu chiên đó con lông. Ô tì là sao phải có bài nó. Mùa nít là chào đó xin là bài tiên nít. Lâu để hết. Xin là bài tiên nít. Dạ. Nghe rồi, dụng muốn một giỏ, nghe cho giúp con à. Nè lẽ giảm bớt buồn nữa. Hả. Đi qua đi. À. Bye bye. Siap tak kan mengah. Sabi wa dah. Ima. Can see.